Hello အားလုံးပဲမင်္ဂလာပါ MNGDC Community နဲ့ရည်ရှင်တွေမှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Community နဲ့ရည်ရှင်တွေကို subscribe မလုပ်ရသေးဘူးဆိုရင် subscribe ထားဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြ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 တန်ခါတကာ Roll Pizza လို့ကိုရစတဲ့တန်ခါဖြစ်ပါတယ်ဒီလိုမျိုး Pizza လို့ကိုတစ်ခုကိုလောက်ပြပြသမှာဖြစ်ပါတယ်ဆဲတိုက်လိုက်ပါမယ် Fine ဖိုင်ဒီမှာ hidden you ကဆိုရင်တော့ control M ကိုနှိပ်ပြရပါတယ်ပြီးနေမှာပိုတိုကိုရွေးလိုက်ပါမယ်ဆဲဆဲရွေးလိုက်ပါမယ်ဝိုင်းမှာတော့ရှေ့တက်လိုက်ပါမယ်ဒီနေ့မှာဟိုင်းမှာလည်းရှေ့ပိတ်ထလိုက်ပါမယ်ဒီမှာတော့ inches ကိုရွေးပြထားပါမယ်ပြီးရ resolution မှာ300ထားပါမယ်ပြီးရင် inch color မှာတော့ RGB color ထားပါမယ်ပြီးမှာ8 bit ထလိုက်ပါမယ် background colors မှာခွဲကိုရွေးလိုက်ပါမယ်ပြီးရင် expression မှာတော့ဒီမှာ square ပြီးကိုထားပါမယ်ဒီမှာဒီဇယ်လေးကိုအမြင်ပေးရှင်တယ်ဆိုရင်တော့နားထဲမှာမိမိတဲ့အမြင်ကိုရေးထိပ်ပြရပါတယ်ဒီမှာPixel logo ဆိုပြီးအမိပြလိုက်ပါမယ်ပြီးရင် create ကိုနှိပ်ပါမယ်စင်စဲလေးရလာပါပြီဒီစဲလေးမှာကလန်ယူလိုက်ပါမယ်ဒီမှာ view ပြည့်ထဲမှာရှိတဲ့ new ကနေကလန်ယူလိုက်ပါမယ် new ကဒီမှာ particle ရွေးထပ်ပါမယ် position မှာတော့90ရာခိုင်နှုန်းထပ်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်နောက်ထပ်တစ်ကြောင်းထည့်ယူပါမယ် view ပြည့်ထဲမှာရှိတဲ့ new ကမှာ horizontal ကိုရွေးလိုက်ပါမယ်position မှာတော့90ရာခိုင်နှုန်းထပ်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ဇုံးဝင်နေရှင်းလိုက်ပါမယ်ဒီလိုမျိုးဆရာယူပြီးပြီဆိုရင်တော့ဒီမှာ elite store ယူလိုက်ပါမယ် elite store ကိဝဘကဆိုရင်တော့ U ကိုနှိပ်ပြရပါတယ်ဒီနေ့မှာ stock မှာတော့ no color ထည့်လိုက်ပါမယ်ပြီးရင် fin မှာ color ယူလိုက်ပါမယ်ဒီနေ့မှာ color ကိုအနီရောင်ယူလိုက်ပါမယ်ဒီနောက်ယူပြရသလိုဒီမှာ color box မှာနေတဲ့ color ယူထည့်ပြရပါတယ်ဒီနီရောင်လေးယူလိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ပြီးရင်ကြောက်မှာရှိတဲ့ alternate shoe ကိုဖိပြီးညနေမှာအဝိတ်တွေဆွဲလိုက်ပါမယ်ဒီနေ့မှာတက်လိုက်ပါမယ်ပြီးရင် control J နဲ့ layer ပတ်လိုက်ပါမယ် control J မှာဖိမှာ color ရွေးလိုက်ပါမယ်ညမှာ color ကိုအနည်းငယ်ရွေးထည့်လိုက်ပါမယ်ပြီးရင်ကြောက်ကအတက်ကိုဖိပြီးဒီပုံလေးကိုရှုံးလိုက်ပါမယ်ဒါဟိုင်းနေထိတ်ချုံလိုက်ပါမယ်ဒီထက်မှထည့်လိုက်ပါမယ်ပြီးရင်ကြောက်က control လေးကိုဖိပြီး selection ပြလိုက်ပါမယ်ဒီ edit swing layer လေးမှာရေးထားပါမယ် style layer လုပ်ပါမယ် style layer ကို click ရှင်းလိုက်ပါမယ်ပြီးရင်ဒီ edit swing copy layer လေးကိုဖြတ်လိုက်ပါမယ်ဒီနေရာလေးမှာဒီ selection ဝင်တဲ့နေရာလေးကို keyboard မှာ hidden delete နဲ့ဖြတ်လိုက်ပါမယ်ပြီးရင် control D နဲ့ selection ဖြတ်လိုက်ပါမယ် control D list ကိုယူပါမယ် keyboard ကဆိုရင် U ကိုနှိပ်ပြရပါတယ်ဒီမှာ Alexander ကနေ keyboard မှာ hidden alternate shift ကိုဖိပြီးအဝိတ်တွေဆွဲလိုက်ပါမယ်ဒီအဝိတ်လေးကိုနည်းနည်းထည့်ရှိလိုက်ပါမယ် keyboard မှာရှိတဲ့အတက်ကိုဖိပြီးနည်းနည်းရှိလိုက်ပါမယ်ဒီထက်မှထည့်လိုက်ပါမယ်ပြီးရင်တန်ငယ်တို့ယူပါမယ် keyboard ကဆိုရင် U ကိုနှိပ်ပြရပါတယ်ဒီနေ့မှာဒီတန်ငယ်တစ်ခုဆွဲလိုက်ပါမယ်keyboard က shift လေးကိုဖိပြီးနည်းနည်းရှင်းလိုက်ပါမယ်ပြီးဒီတန်ငယ်က ပြီးဒီတန်ငယ်ကို keyboard မှာရှိတဲ့ control လေးကိုဖိပြီး selection ပြလိုက်ပါမယ်ပြီး A ဆိုရင် layer လေးမှာ click ရှာပါမယ်ဒီ selection အင်းတဲ့နေရာလေးကို delete နဲ့ဖြတ်လိုက်ပါမယ်ပြီး control D နဲ့ selection ဖြတ်လိုက်ပါမယ်ဒီတန်ငယ်1 layer လေးကိုဖြတ်လိုက်ပါမယ်
ဒီ list လေးရလေးမှာကြည့်ထားပါမယ် reset လေးရလုပ်ပါမယ် reset လေးရကို click ရှင်းလိုက်ပါမယ်ပြီးရင်ဒီလေးရတစ်ခုကို keyword မှာရှိတဲ့ shift လေးကို preview select ပလိုက်ပါမယ် control e နဲ့လေးရပေါင်းလိုက်ပါမယ် control e ပြီးရင်ကြည့်ထားပါမယ် bleeding option ကိုနှိပ်ပါမယ် bleeding option ပြီးရင်မှာ pattern overlay နဲ့ color ပြလိုက်ပါမယ် pattern overlay မှာအမြင်ရှိပြလိုက်ပါမယ်ပြီးရင် pattern မျိုးစုံရွေးပါမယ်ဒီမှာပုံစံလေးတွေမျိုးရှိပါတယ်မိမိနဲ့တက်တဲ့ပုံစံကိုရွေးထည့်ပြလို့ရပါတယ်ဒီမှာတော့ဒီပုံစံလေးကိုရွေးလိုက်ပါမယ်ဒီမှာဒီ water ပုံစံလေးကိုရွေးလိုက်ပါမယ်ပြီးရင်ဒီမှာ opacity မှာ60ထည့်လိုက်ပါမယ်စကင်မှာ list ထည့်လိုက်ပါမယ်ပြီး vivet invoice မှာအမြင်ရှိပြလိုက်ပါမယ်ဒီမှာ depth မှာတော့180ထည့်လိုက်ပါမယ်ဒီမှာ dash မှာတော့ up ကိုရွေးထည့်ပါမယ်ပြီးရင်ဒီမှာ size မှာတော့20ထည့်လိုက်ပါမယ် sorting မှာတော့2ထည့်လိုက်ပါမယ်ဒီမှာ pattern overlay မှာ opacity နည်းနည်းထည့်ချလိုက်ပါမယ်ပြီးဒီမှာ contrast မှာအမြင်ရှိပြလိုက်ပါမယ်ဒီမှာ range မှာနည်းတင်လိုက်ပါမယ်ဒီနေ့မှာထည့်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ဒီပုံလေးကိုလည်းရှင်းလိုက်ကြည့်ပါမယ်ဒီပုံလေးကိုနည်းနည်းရှင်းလိုက်ပါမယ်ပြီးရင်အမြင်ရှိပြလိုက်ပါမယ်ဒီမှာဆိုင်ရန်တဲ့ဟိုစတဲ့တိုက်တူကြီးပါမယ် keyword ကဆိုရင်တီကိုနှိပ်ပြရပါတယ်ပြီးရင်စာလုံးဖုန်းပုံစံရေးလိုက်ပါမယ်ဖုန်းပုံစံလေးတွေမျိုးမျိုးရှိပါတယ်နဲ့တက်တဲ့ပုံစံကိုရွေးပြရပါတယ်ဒီပုံစံလေးကိုရွေးလိုက်ပါမယ်ပြီးရင်ဒီမှာစာလုံးဖုန်းဆက်ရေးလိုက်ပါမယ်စာလုံးဖုန်းဆက်မယ်နဲ့မှာ29လောက်ထည့်လိုက်ပါမယ်ပြီးရင် custom share ရှလိုက်ပါမယ်ဒီမှာစာရေးလိုက်ပါမယ်ပြီးရင်အမြင်ရှိပြလိုက်ပါ keyword ကဆိုရင်တော့ enter copy လုပ်ရပါတယ်မူတူယူပါမယ် keyword ကဆိုရင် B ကိုနှိပ်ပြရပါတယ်ဒီမှာတောင်းကနေဒီစာလုံးဖုန်းကိုနည်းနည်းရှင်းလိုက်ပါမယ်ပြီးရင်အမြင်ရှိပြလိုက်ပါမယ် stock ထည့်ပါမယ်ဒီမှာ address ကိုနှိပ်ပါမယ်ပြီးရင် stock ကိုနှိပ်ပါမယ်ဒီမှာ stock မှာ color ရွေးလိုက်ပါမယ်ဒီမှာ stock color ကိုတော့ sorry ဒီမှာfit type ဆိုပြီးရှိပါတယ် fit text မှာဒီမှာ gradient ကိုရွေးလိုက်ပါမယ်ပြီးရင် stock မှာဒီ gradient မှာ color ရွေးပြလိုက်ပါမယ်ဒီ gradient မှာဒီမှာအနည်းအောင်ရွေးလိုက်ပါမယ် okay နှိပ်ပါမယ်ဒီမှာ click နှိပ်ပါမယ်ပြီးရင် color မှာ color ရွေးလိုက်ပါမယ်ဒီရွေးလိုက်ပါမယ် okay နှိပ်ပါမယ် okay နှိပ်ပါမယ်ဒီမှာ stock size ကိုနည်းနည်း short လိုက်ပါမယ်ရှင်းလောက်ထည့်လိုက်ပါမယ် skin နဲ့တင်လိုက်ပါမယ်ပြီးရင် okay နှိပ်ပါမယ်ဒီပုံလေးကိုလေးရှင်းလိုက်ကြည့်ပါမယ်ဒီမှာ vivet invest ထည့်ပါရဲ့ဒီမှာဒီအဖက်ကိုကလေးနဲ့ရှင်းလိုက်ပါမယ်ပြီးရင်ဒီမှာ vivet inbox မှာအမြင်ရှိပြလိုက်ပါမယ်counter မှာလည်းအမြင်ရှိပြလိုက်ပါမယ်ဒီရင်တော့မှထည့်လိုက်ပါမယ် okay နှိပ်ပါမယ်ပြီးရင်ဒီမှာ create new layer နဲ့ layer တစ်ခုယူပါမယ် self foreground color မှာ color ကိုအနည်းအောင်ထည့်လိုက်ပါမယ် okay နှိပ်ပါမယ် back to ယူပါမယ် keyword ကဆိုရင်တော့ B ကိုနှိပ်ပြရပါတယ်ပရိသတ်အကြည့်သေးကိုတော့ keyboard မှာရှိတဲ့ letter ကိုစံကပလင်းနဲ့ပြုလုပ်ပြရပါတယ်ဒီညနေမှာ click ချင်လိုက်ပါမယ်မူတူယူပါမယ် keyword ကဆိုရင်တော့ B ကိုနှိပ်ပြရပါတယ်ပြီးရင် shift key ကိုဖိပြီးရှုံးလိုက်ပါမယ်ညနေအပေါ်တင်လိုက်ပါမယ်ဒီမှာဒီ layer လေးကိုဒီ edit tool layer အောက်မှာထည့်လိုက်ပါမယ်
ပြီးရင်အမရှိပြလိုက်ပါမယ် opacity နည်းနည်း short လိုက်ပါမယ်ပြီးရင် background နေရာလေးမှာ click ချနေပါမယ် key ရဲ့ new field adjustment နေရာကို click ချနေပါမယ် gradient နဲ့ color ပြုတ်လိုက်ပါမယ် gradient မှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုတော့အနည်းအောင်ရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာ color ကိုတော့ဖြူအောင်လေးရွေးလိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာ style မှာတော့ radius ကိုရွေးလိုက်ပါမယ်ပြီးရင် verse မှာအမြင့်ရှိပြလိုက်ပါမယ်ဒီမှာ skin နဲ့တင်လိုက်ပါမယ်ဒီ color မကြိုက်ဘူးဆိုရင်လည်း color ပြုလုပ်ပေးလို့ရပါတယ် color box လေးကို click ချနေပါမယ်ပြီးရင်ဒီမှာ color ထည့်ပြုလုပ်လိုက်ပါမယ် color stock ကို click ချနေပါမယ်ပြီးရင် color မှာ color ရွေးလိုက်ပါမယ်โอเคဝင်လိုက်ပါမယ်ဒီမှာ opacity နဲ့တင်လိုက်ပါမယ် opacity မှာ50ထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ဒီမှာ skin နဲ့ short လိုက်ပါမယ်ဒီမှာ color ကိုဒီမိခွေပုံစံလေးထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာ skin နဲ့တင်လိုက်ပါမယ်ဒီနဲ့မှထည့်လိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာဒီကိုင်းလေးကိုဖျောက်ရှင်တယ်ဆိုရင်တော့ view ဒီမှာရှိတဲ့ဒီမှာ clear ကတ်ကိုညှပ်လိုက်ပါဒါမှမဟုတ်ဒီမှာ extend မှာအမြင့်ဖြုတ်ပေးလို့ရပါတယ် keyboard ကဆိုရင်တော့ control h ကိုနှိပ်ပေးလို့ရပါတယ်မူတူပါမယ် keyboard ကဆိုရင် b ကိုနှိပ်ပေးလို့ရပါတယ်ပြီးရင်မြန်နေနေရွှေ့လိုက်ပါမယ်ဒီနဲ့မှထည့်လိုက်ပါမယ်အမြင့်ရှိပြလိုက်ပါမယ်ဒီပုံလေးကိုတင်ထားရှင်တယ်ဆိုရင်တော့ file ထဲမှာရှိတဲ့ shift a keyboard ကဆိုရင်တော့ shift ရဲ့ counter ရဲ့ s ကိုနှိပ်ပေးလို့ရပါတယ်ပြီးရင် desktop မှာတင်လိုက်ပါမယ် desktop file ထဲမှာတော့မိမိနဲ့တက်တဲ့အမြင်ကိုရေးထည့်ပေးလို့ရပါတယ်ဒါမှလည်းဒီ pixel logo ပဲအမြင်ပေးလိုက်ပါမယ်shift a တက်မှာတော့ဒီပုံလေးကိုနောက်ထပ် Photoshop ဆွဲမှာထည့်ပြီးပြန်ပြင်ရှင်တယ်ဆိုရင်ဒီမှာ Photoshop PSD ဖိုင်နဲ့တင်ရမှာဖြစ်ပါတယ်ညီမကတော့တင်ပြင်တော့မှာဖြစ်တဲ့အတွက် JPEG နဲ့ပဲတင်လိုက်ပါမယ် JPEG ကိုရွေးလိုက်ပါမယ် JPEG ပြီးရင် save ကိုနှိပ်ပါမယ် JPEG option မှာ quality ဆိုတဲ့နေရာလေးမှာတော့အမြဲတမ်းစစ်နေဖြစ်နေရပါမယ် okay ကိုနှိပ်ပါမယ်ဆိုရင်တော့ညီမဒီနေ့ပြပြပေးတဲ့သင်ခန်းစာလေးကိုနားလည်မိလို့မျှော်လင့်ပါတယ်ညီမရဲ့ဒီသင်ခန်းစာကိုကျန်တဲ့တက်တယ်ဆိုရင်တော့ like and subscribe လေးလုပ်သေးပါအောင်တော့ကြည့်ရှုပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်